ကိလေသာတွေကလွတ်မြောက်ကြောင်းတမာတိရဲ့စัจ ջ မဲ့ကိလေသာတွေကလွတ်မြောက်ကြောင်းအတွက်အကြောင်းအထောက်အကူ၅မျိုးရှိတယ်တဲ့အဲ့ဒီ၅မျိုးကဘာလို့ဆိုရင်နံပါတ်၁ကကလျာဏမေတ္တာဆရာကောင်းတမာကောင်းလို့တယ်နော်ဒါတွေကိုဖြောက်ပဲဖြောက်ပေးအောင်ဟောပြောပေးနိုင်တဲ့ဆရာကောင်းတမာကောင်းကလျာဏမေတ္တာမိတ်ကောင်းဆွေကောင်းလို့တယ်နံပါတ်၁နောက်မိမိကိုယ်တိုင်ကကိုချင်းသီလပြေဝဖို့လိုတယ်စင်ကြဲတဲ့သီလရှိရမယ်သီလကျိုးပေါင်းနေတာမျိုးလို့သီလမစင်မကြဲဖြစ်နေတာမျိုးလို့မဖြစ်เสียရဘူးတဲ့နံပါတ်1ကသီလနဲ့ပြည့်စုံအောင်ကြိုးစားရမယ်တဲ့သီလနဲ့ပြည့်စုံနေဆိုလို့ရှိရင်ကိုသီလကိုစင်ញင်လိုက်တာနဲ့စိတ်ထဲမှာကျဉ်းနှံ့အာရမှုတွေဖြစ်လာတယ်အဲ့ဒီလိုဖြစ်လာသည်ထီအောင်ကိုသီလဆိုပါစို့၅ပါးသီလစောင့်တည်ထားရဲ့ငါဘသီလငါဘယ်တော့မှမကျွလွန်ဘူးငါစောက်တိလိုက်တဲ့အချိန်ကငါဘသီလငုတ်တဏမှာပြည့်စုံတယ်ကျင့်တ်ဆရာကောင်းတယ်ငါဘဝမှာဒါအားကိုးတစ်ခုကြီးရပြီလို့စိတ်ထဲမှာကျင့်တ်လောက်အောင်ငါဘသီလကိုစောက်တိထားတယ်ဟောသီလရှိတယ်ပြီးတဲ့အခါကျတော့နံပါတ်3ကဘာတော့ဆိုရင်တရားစကားဒီတရားစကားကိုကြားနာဖို့ဆိုရလဲအရေးကြီးတယ်အဲ့ဒီတရားစကားဟာကမ္မထာအလုံးနဲ့အိမတံမှသက်ဆိုင်တဲ့သီလတို့တမာရီတို့ပညာတို့ဆိုတဲ့ဒါတွေနဲ့ဘဝမှာဒီလောဘဆိုတာနေဖို့နော်ဒီပစ္စည်းလေးပါနဲ့ပတ်သက်တဲ့အရောင်ရဲထပ်ဖို့ဆိုတဲ့လိုက်နာချင်းသုံးရမယ့်အခြေအနေခေါင်းတွေဒီလိုတရားစကားမျိုးတွေဖြင့်ကိုယ်ရင်နဲ့နှလုံးထဲမှာအေးချမ်းအောင်နာထောင်ပေးရမယ်တရားနာပေးရမယ်လို့ဆိုလိုတယ်เนาะတရားနာပေးခြင်းအပြင်ရင်ထဲကအပူတွေဟာပျောက်သွားတယ်ဆိုတာတက်တွေ့ခံစားရတဲ့ပုံကိုယ်တွေလည်းရှိပါတယ်เนาะတက်တွေ့ခံစားရတဲ့ပုံကိုယ်တွေရှိအဲ့ဒါလို့လုတ်ပြီးတဲ့အခါမှာနံပါတ်၄ကကြိုးစားအထုတ်တဲ့ဝီရိယဝီရိယဆိုတာခုနပြောတဲ့မမှန်ကန်တဲ့အတွေးတွေကိုရင်ထဲကတွန်းထုတ်ပြဖို့လို့ဆက်လက်လက်ခံမနေရဘူးလက်ခံတာကိုလက်ခံလို့ဖြစ်တာဟုတ်ဒီအတွေးတွေပေါ်လာလို့ရှင်တွန်းထုတ်ဘာနဲ့တွန်းထုတ်အာယုံပြောင်းပြီးတွန်းထုတ်နော်အာယုံပြောင်းပြီးတော့တွန်းထုတ်အဲ့ဒါလို့တစ်ခုခုနဲ့ပြောင်းလဲပြီးကမ္မထာအာယုံနဲ့တွန်းထုတ်ပြစ်တာဝီရိယလို့ခေါ်တယ်အာယုံနောက်မှမျောပါမနေရဲနဲ့မိမိမှမဲ့ထွက်လေဝင်လေမှတ်မယ်ဆိုရင်ထွက်လေဝင်စီမရရအောင်မှတ်နော်မရရအောင်မှတ်တယ်အဲ့ဒီလိုဝိရိယနဲ့ကြိုးစားအထုတ်ပြီးတဲ့အခါမှာနံပါတ်5ကပညာတဲ့အဲ့ဒီပညာတော့အရာရာမှာဆင်ញင်သုံးသပ်နိုင်တဲ့ပညာအဲ့ဒီကနေပြီးတော့ဘယ်အရာမှမမြဲဘူးဆိုတဲ့ဝိပဿနာပညာဒီဟာရှိကိုရှိရမယ်လို့ဆို